အဲ့ဒါဆိုရင်တော့နှစ်ယောက်ပေါင်းမဲ့ကိစ္စကိုသဘောတူလိုက်မယ်နော်သဘောတူတယ်ဟုတ်ပါတယ်တကယ်တကယ်ပေါ့ရှင်အုံးမလေးဖုန်းလုံးတော့ဟာကြီးအမလေးဝေးတာလေးတော့စီစဉ်ကိုနန်းတိုင်ရနာတဘာဝတနခါနှစ်လုံးငယ်မှစီစဉ်တင်ဆက်ပါသည်တော်လေးတီမမီမကန်းနဲ့လုံးလုံးပြုတ်ပြရမှာပဲအေးဟေးဒီလိုပါပဲဟဲ့အပြိုအီးတကိုရီးဆိုတော့လေလုံနေရတာပေါ့အေးတော်လေးတီအပြိုအီးတကြောင်ကြွညာနေရလားကောင်းပါလေးတော့ကြွညာစရာလားငါအပြိုအီးဖြစ်တာတရွာလုံးတည်တယ်အေးမမီမကန်းနဲ့လုံးနေလို့ကျုပ်ကြံကြောမကောင်းကြမကောင်းနေဖြစ်နေမှာဆိုပြောတာ။အော်ကြောမကောင်းကြမကောင်းလဲမတတ်နိုင်ဘူးအေး။အပြိုကြီးတကိုကြီးထော်တော့လဲငါမလုပ်ဘူးသူလုပ်မတော့အေး။ဒါလေယောက်ျားကြီးလိုက်ပါ။ကောင်းမနော်။ငါကင်ထားတာဒါနော်။ဟုတ်ဆိုလာဘာလို့ทำไมซ้ําไม่รู้ฮะมาดิมาดูลูกมาทำไมอย่าบาลงท่าเน่ท่าล่ะอ้าเบ้เน่อ่ะมาเลยเช็ดท่าล่ะเช็ดท่าล่ะดีโหลเฮ้คาไรนูอ่ะใส่มาตั้วไปแล้วเวซ่าล่ะจาโรเล่ห่าใส่ในเว้ใส่ยูโซเลยยี้ห่วยล่ะအာဒီနေ့တော့ကိုယ့်ကိုချက်ပြီးကြိတ်ရောဟာအဲ့ဒါဈေးသွားပြီးတော့ဆံဝယ်တယ်ဘဲသွေးတွေဘာတွေဝယ်တယ်ဘူးသီးပါပါသေးတယ်အဲ့အဲ့ဒါကအိမ်မှာချက်မှာပေါ့အိမ်ရမှာတရိရတာဟေးချက်ဖို့ဥပါဒီတလုံးဝယ်ရှိတယ်မထူးပါဘူးကွာဆိုဆံတွေရောဘူးသီးတွေရောဘဲသွေးတွေရောအကုန်လုံးရောထည့်ပြီးတော့ကြိုထည့်လိုက်တာဒီကုန်ပြီဆိုတော့ဘာဖြစ်လဲဟာအချင်းတော့ဗိုက်ထဲရောက်ရောသွားမယ်ဥစားစိတ်ညစ်စရာကြီးဟဲ့ကြည်ကြည်စိတ်ညစ်စရာကြီးဖြစ်အောင်ငါလူမျိုးကြီးလေပျောက်ထဲနေတာလေဖြစ်တယ်လို့နေဖြစ်တယ်လို့စားလေဘသူကချဲချွေးမှာလဲနေချဲချွေးမလားချွေးပါအောင်သွားတာပဲစောင်းလေသွားပါဦးလေမစားလေပေါ့啊那就到哈囉我剛剛到這地過你你那地了了你家喏嗨你那地了了了巴囉嘿哦媽屁到啊咧烏烏囉嘎咧綠婆姨都來跑不去咧到咧地啊咧阿婆姨都來跑不去唔好啦誒喏阿婆沒事啊緊嘟嘟地了了你家啊呗阿里咯會來家收嗨幫我來家住咧我不能了你弟弟你吃到了没了不要了嘿吃到没了都在家里啊少看你啊路哦孤独也把你说吃到没了弟弟了到你弟弟都没有打问他我不能够妈皮着完他差了你吃到没了嘿哦孤独也把你说哎那那差几点用没给他抓呗嘿嘿，爸龙，找你爹来查，要用钱不？回来查啦，不嘿 ？OK。爸龙嘞，我在你头前。好的。修道，干你个的，把你那表你嘞。好的，我破了个在你路西的。你妈修道，破了路就一片了嘞。ဒီတဲ့ရွယ်ထီအောင်ငါ့ကိုကြိုက်မဲ့သူမရှိလို့လူမျိုးကြီးဖြစ်နေတာရလူလူမျိုးကြီးဖြစ်နေတာမလို့ချင်းလို့ဖြစ်နေတာမဟုတ်ဘူးဘုလို့တကယ်ကြိုက်တဲ့လူရှိတယ်ဒီဘသူကငါ့ကြိုက်တယ်ဒေါ်တိလေတော်လေးတော်တိပေါ့ဟင်ဒေါ်တိဟုတ်တယ်အပြုံးအပြုံးဒေါ်တိဟုတ်တယ်လို့
ทุกคนไปแล้วจ้าหนูโมกมาก็好的อุปโภคเลยโหตลอดอ่ะทอลีทอดีเอ็งตะโคกันเด้ตะโคกันเด้好的ตอเต้ลูกบ่ทอลีทอดีนัวลูกบ่ไอ้ดอกอ๋อทอลีทอดีนัวตะโคแล้วเปี้ยอ่ะบ่ทอลีดาบ่ถั่วตาไปแม่ทอลีทอดีอ่ะไอ้ตรงมาจောက်ตาผิวโตตะโคอ่ะเปี้ยบิสูตะโคเปี้ยมาดูอ่ะบาถะจောက်อ่ะล่ะลูกห่า อ๋ออุโฟโตอะไรไอ้เรามาเปียวไอ้ตะโกดีเนี่ยได้บอกว่าตุ้ยๆไปจောက်ตาอีบ่นูมีตาดำเนี่ยเปียวแท้เลยอ่ะอ่ะမျိုးจ้ะတော့ดิจောက်ใจอะกูหลู่ล่ะป่ะเนาะถ้าบ่อุโฟโตเยดูอุโฟโลโลမျိုးซอยตัวตบอจ๋าเด้ เด็กแกจะว่าล่ะอ๋อตะแกเปล่าล่ะบ่อะสุงาบ่รู้อ่ะมาตอเปล่าบ่มันตีหลอกแล้วบ่ซ้องแท้ตามันตีไปสิงาบ่เปล่าป้ายย้ายลุกไล่มาบ่ฮะอะตั่วก็တော့ตมะตาวนทาอุโพหลออุโพหลอก็มหาเตหลอไอ้พวกอ่ะป่าพี่ตาอ๋ออุโพหลอก็ต้องไม่เปล่าเตหลอหลอเปล่าเปล่าถอดเตียใจพี่ตาหลอเปล่าใครด้วยนี่มาไม่ตีบ่าเฮ้ยงาด้วยอ่ะตะรู้จิ ถ้าบ่ใจมาบ่ถ้าบ่ใจมาบ่ตะเกเนาะตะเกอืมตะคั่วสิเด้อุโฟหลอตั้วเยลักษณะนี่บาลียูตั้วล่ะยออ๋อแม่เลยมัดตีอ่ะล่ะใจเว้ยสุลักษณะว่ายูตั้วยูตั้วบ่ตะเลเฮ้ยโหเลไปมวยเด้อกูมวยอ่ะแม่ห่อล่ะอะมะเลวัดมวยเด้อสุราเว็ดสาจุยอ่ะเว็ดชี้จ้องอ่ะอะลุกตึกชุบตาอะไรกี้กระถานี่มะคันจินโล ยาวจ้ามอยู่เว้ยอเปียวอีหลุเลยดอลลี่อ่ะกี้กระถาดิตะชะเตียเอาลุบไปมาซวยเหรอเฮ้งาใส่ซะกูตัวอ่ะลุบไปมาเหรออูโพหลอกโหเด้ดอลลี่อ่ะอูโพหลอกว่าเด็กย้ายเลี้ยงจินแน่เด้ดาแม่ตุ้มมาวินตึ้งฉิวเลยเออเลี้ยงแค่เป็นแม่ตุ้มชื่อเป้าหมี่ลุบจินแน่เด้ป้องหลุดาတော့ဟုတ်ပါတယ်เอดาใบแม่ดีโหลမျိုးป้องหลุดเด้ဆိုတာตุ้บက်ก็ติสสาชี้บ่หลุเด้ มาตอลุตุ๊บักกะติสสาผ่องตวายบะโลล่อมะโรอะหล่าเราดาบิเสร็จแล้วปูเนี่ยอุโพลุเนี่ยติสสาชีบีตาอุโพติสสาชีอ่ะเตียอารมณ์แน่ติตะมี้นี่แหละอามะขันมาเด้อืมอะละกาณีวินวีตู้เด้ဆိုတော့မซိုးပါตุ๊บักกะติสสาရှိမယ်ဆိုရင်တော့ป้องหลุดดาวละขันมาเด้ดาใบแม้ตูโกไรลาเปียวพูတော့หลูเด้เนาะก็พอหลุก็พี่นี่ตอกป่าวเฮ้ยเอาเอา ไอ้เหี้ยอุไก่หาโหลล่ะရှင်เบ้ไอ้น้องเยคนโหลเล็ดตรงน่ะเยคนโหลเล็ดตรงน่ะโหโหชินิคนนี่อ่ะนี่ไม่ไม่ล่ะบารู้ရှင်มัดดิไปบ่ละซ่าบารู้ นั่นตายเยรนาทุบเดนัตตะผู่อเนหล่ะไอ้มาเลยจมต้องเลยจ้ะเวนั่นตายเยรนาทุบเดนัตตะผู่อเนอ่ะส่วนเพียงเลยเยชูพี่กะซามาเยเอเล่เนี่ยเผอไปไล่ไล่เพิ่นตะโกล้องโหมุ่ยพี่รอไส้โกจีนลั้นซ้ําทวาสิดาบาเวရှင်มัดปี่ใจเดบ่ใจตาบ่ရှင်บ่ลืมไม่ตายดาฮู้ล่ะดาเนี่ยลายเกษะ ပြောပါလားပြောလေခလီးတွေပြောထားတယ်မလားပြောထားတယ်လေလေလေနဲ့ကြည်ကြည်လေပြောထားပါတယ်အဲ့ဒါဆိုမတ်တီနဲ့ကြောက်နဲ့ဟိုနေရောက်ပေါင်းမဲ့ကိစ္စလေနေရောက်ပေါင်းမဲ့ကိစ္စတော့ဟုတ်ပါတယ်ရှင် ဒါပေမဲ့ကိုဖိုးလို့ပဲကတစ္ဆာရှိမှဖြစ်မှာရှင့်ကိုဖိုးလို့တာတစ္ဆာဖောက်ခဲ့ကျမဘွားတော့မလွယ်ဘူးကျမမင်းမသားလေးမတူဘူးရဲ့အဲ့တော့မပူရဲ့လေဖိုးလို့ကမတ်တီလေးပေါ်မှာတက်တက်ရလုံးတစ္ဆာရှိမှာဖိုးလို့ကတက်တက်လုံးတစ္ဆာရှိပါလေတကယ်ပြောတာလေတကယ်ပြောတာတကယ်နော်တကယ်အဲ့ဒါဆိုရင်တော့နှစ်ယောက်ပေါင်းမဲ့ကိစ္စကိုသဘောတူလိုက်မယ်နော်သဘောတူတယ်ဟုတ်ပါတယ်တကယ
တကယ်ပေါ့ရှင်အမလေးဖုန်းလုံးတော့ဟာကြီးအမလေးဝေးတာလေးတော့ဘာဒီမဖြစ်ကြူရဲ့တည်းပလူရရှင်ကမိမသားတယောက်ထဲနေတယ်ဆိုပြီးတော့လူဘာဝရတာဗောလေဘာမဒီခင်ဗျာကျောင်းတော့နေအောင်မကိစ္စခင်ဗျာသဘောတူတယ်ဆိုဟောသဘောတူရမှာလဲဝက်မွေးဖို့ကိစ္စကိုပြောတာရှင်ဟုတ်တယ်ဟုတ်တယ်လေဝက်မွေးဖို့လေဝက်မွေးဖို့ကိစ္စဟုတ်တယ်ဝက်မွေးဖို့နေအောင်ဖို့ဘူးမဟုတ်ဘူးမဟုတ်ဘူးဘူးဘူးအာသူတော့ငါ့ကိုဒုက္ခပြလိုက်ပြီသူတော့ဒီနေ့ကောင်ကွာတွေ့လို့ရတော့အရေးကို